Timmy Wee. မင်္ဂလာပါ။တမင်းစားပါလို့မယ်ခင်ဗျာ။ဒီနေ့အိမ်မှာဟင်းစုံနေ။ကအရှိကမကြီးချင်မကြီးရွက်ကိုအချင်းလုတ်ပြီးတော့တုတ်ထားပါတော့။ဒါတွေကမန္တလေးရပဲရတယ်ဒါကျွန်တော်မန္တလေးရမှာထားပါ။ပြီးတော့ဒါကတော့အဖွားလေးရငါဟင်းငါဟင်းစီပြန်ပါ။ပြီးတော့ဒါလေးရဘာလက်ချောင်းကျော်ငပိကျော်လေး။ပြီးတော့ဒါကခုန်နေရမှာကျွန်တော်ကိုမကူကနေပို့ပေးလိုက်တဲ့ငချင်းလုံးငချင်ရန်တယ်ပြီးတိုးစီအားဒါလေးကတော့ပဲနေလေးနဲ့ပဲကြံနဲ့ဟင်းညိုလေးပါနောက်တစ်ခုရှိသေးတယ်ကြက်သားနဲ့အာလူးကဲအဲ့တော့စပြီးတော့ဆွဲပါတော့မယ်စားပါအောင်ခင်ဗျာဟင်းနေမြောင်ဘာနဲ့စားအောင်မသိဖြစ်နေလောလောဆယ်တော့ကျွန်တော်ကဒီမှာမကြီးချင်လေးမကြီးရွက်ချင်လေးကိုစားချင်နေရတဲ့အတော်ပဲဒါစားချင်လို့မန္တလေးကနေအောင်မှားတာဟင်းကျော်ပါမကြီးရချင်တယ်မိကွေဟင်းဒါတော့အဖွားချက်ထားရဲ့ငါးစီပြန်ဟင်းဒီနေ့အောင်ပြီးရင်ပါအောင်ဘယ်ချောင်ကြော်လေးနဲ့မကြီးချင်တော့လေရပါတော့ဆောက်ရပန်းလေးနဲ့တက်သားဟင်းနဲ့နေရာရွှေ့လိုက်မှာလက်ကပြောင်းမြန်ဖြစ်တယ်။အင်း ထင်မိ့ပြ။ဒီနေ့အဆက်လေးမပါဘဲနဲ့ထင်မိ့ပြ။ကချင်တော့ပကူလာငါချင်ညတသားမစားပြတော့ဆိုတော့ငါဟင်းညဒီမကြီးရချင်တော့လေစားချက်မကြီးရွက်ချင်တော့ဆိုတာမကြီးရွက်ကလည်းဟိုပေါ်တဲ့အချိန်မှာသူကလက်လက်ဆက်ဆက်မကြီးရွက်တုံနေတာစားရတာပေါ့နော်။ဒါမှမဟုတ်သူမကြီးချင်လေသူကမန္တလေးကနေဖောက်ထားတော့ဟိုတိမ့်ထားပြီးတော့တိုက်တဲ့အချိန်မှာပြန်ပြီးတုတ်စားရတာ။မကြီးချင်နေနဲ့လိုက်တာကတော့အာပြဲကြောက်ပါတဲ့ချောင်းကျော်လေးပါ။အဲ့ဒီလေးပဲကြာစံဟင်းရိုလေးရလဲရှယ်ကောင်း
啊，มงเน้ผู้เลยเปิ๊กค่ะนี่มาจริงๆอังกงอยู่ไล่ตัวมาอาเลียอาเบียจอกบลาตะเลช่องจอเอาเนี่ยที่มีกุ้ยไว้ทีนี้เห็นอย่างเลยอะติดคักๆแกมพกไปเนี่ยฮัลโหลยังไงเจอที่มีกลิ่นป่ะเพราะว่าเดี๋ยวเมย์เห็นอะไรท่าทางเดี๋ยวตู้เดี๋ยวโปรเจกต์เดี๋ยวพี่เดี๋ยวไปในช่องจอรู้ตู้สิอะไรโปรเจกต์เช่นเห็นรูปอะไรบ้างเนาะด้วยโปรเจกต์ทีนี้อ่ะเราอัศมะปาเวเนี่ยที่มีกุ้ยผิดโพมันเลียมจีเวชฉินตงเนี่ยอาเปียจอกบะละช่องจอเปนนี่เลเฮญูပြီးတော့ဘကူကငချင်းနဲ့အတော့အဖွားကိုယ်တိုင်ချက်ထားတယ်ငါဟင်းစီပြန်မယ်ဖြစ်ပါတယ်အဲ့တော့မကြီးရွက်ချင်းတုပ်လေးကိုစားကြည့်ကြပါရန်ကုန်မှာတော့ကျွန်တော်ဝယ်လို့မရပါဘူးကျွန်တော်မန္တလေးကနေပြီးတော့မှားထားပဲဖြစ်ပါတယ်မန္တလေးကနေကျွန်တော်ပို့ပေးထားပါတော့အဲ့တော့နောက်နေ့ထီမီကွေးဖြစ်ဖို့မကြီးရွက်ချင်းတုပ်နဲ့ထမင်းစားကြဖို့တဒါ